အင်အားလုံးပြင်းထန်တဲ့မိုးခဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ပြီး9ရက်ကြာတဲ့အထိမုန်တိုင်းသင့်ဒေသတွေကိုတွားရောက်ကူညီမဲ့အဖွဲ့တွေကိုစစ်ကောင်စီကပိတ်ပင်ထားဆဲဖြစ်ပါတယ်။လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးကိစ္စတွေဆောင်ရွက်မဲ့ကုလသမဂ္ဂနဲ့မိတ်ဖက်အဖွဲ့အစည်းတွေဟာစစ်ကောင်စီရဲ့တပ်ဆိုင်ရာအာဏာပိုင်တွေနဲ့ညှိနှိုင်းနေရဆဲဖြစ်တယ်လို့ကုလသမဂ္ဂရဲ့လူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးချုပ်အိုချာကထပ်မံထုတ်ပြန်ပါတယ်။ဂျူဝမ်အိုချာရဲ့မနေ့ကမေလ18ရက်နေ့ကထုတ်ပြန်ချက်မှာရခိုင်ပြည်နယ်တဝန်းအခြေအနေတွေကိုဆက်လက်စောင့်ကြည့်နေပြီးခွင့်ပြုချက်ရတာနဲ့မြေပြင်လုပ်ငန်းတွေစတင်နိုင်အောင်ပြင်ဆင်ထားတယ်လို့ဖော်ပြပါတယ်။မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုးခါမုန်တိုင်းကြောင့်ရခိုင်ပြည်နယ်ကစစ်တွေရတိတောင်မြောက်ဦးကြောက်တုံနဲ့အခြားမြို့နယ်တွေမှာအခြေခံစားတောက်ကုန်နဲ့အိမ်ဆောက်ပစ္စည်းဈေးတွေနှစ်ဆထိုးတက်သွားပြီးအရေးပေါ်အကူအညီလိုအပ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။နေအိမ်ပျက်စီးမှု90ရာခိုင်နှုန်းကျော်ရှိနိုင်တဲ့စစ်တွေမြို့မှာအပြက်စီးတွေကိုဒေသခံတွေကကိုထူကိုထရှင်းလင်းနေရတယ်လို့အရေးပေါ်လူနေတဲ့သွတ်အမိုးဆန်နဲ့ဆက်သုံးစီဈေးတွေအစမတန်မြင့်တက်သွားတယ်လို့မှုန်တိုင်းထံတင်ခဲ့တဲ့စစ်တွေမြို့ကံမြို့သားတို့ကပြောပါတယ်။ကိုလင်းကိုပဲကိုကကိုပဲရှင်းတော့ရတာကတော့မဆို85ရက်ခံလို့လောက်များလာကုန်တော့တို့ရှိတော့ကျွန်တော်ကများတယ်ဗျာအဲ့ဒါကိုသင်စီရပါတယ်ကျွန်တော်တို့ကတော့တော့ကပြည်သူတွေအနေနဲ့ပေါ့နော်တောက်ဆူရှင်နဲ့တစ်ခုခုရှိနေအစိုးရအနေနဲ့ပုံစံတော့ကိုဒီတော့အဝင်နေတဲ့ကုလေးတို့တော့အဟဘဘလုံးနည်းညာဆိုရအကုန်လုံးမတွေးနိုင်ရင်ဒီမှာဈေးမတက်ဘူးတော့တန်ဆူနဲ့ဖေးပေါ်လို့ဆန်အဟတို့ဈေးမတက်ရအောင်တော့တန်ဆူတရားဆိုရင်ရှာမရတော့ဘူးပြီးရင်မိလိုက်ဆိုရင်လည်းအကုန်လုံးကျိုးပြစ်ကုန်တာပေါ့နော်ဆက်တွေ့လိုက်ကဖက်တောက်ကုန်ဆိုတော့ဒီမှာရှိတဲ့မိသားစုတွေလည်းဘလို့ပြောနေစိတ်တွေကြောက်ကြမှုတွေရဲ့ဖြစ်နေကြတာပေါ့မုန်တိုင်းမဝင်ခင်ဆန်မျိုးအစားလိုက်24ပြည်ဝင်တအိတ်ချက်6000မှ9000ဝန်းကျင်ရှိရာကနေယခုခါတသိန်းမှတသိန်းခွဲအထိဈေးတက်သွားကြောင်းဓာတ်ဆီတလီတာ2800မှ4500ချက်အထိကျပ်ဦးတစ်လုံး350ဝန်းကျင်မှ1000ချက်အထိဈေးတက်သွားကြောင်းစစ်တွေနဲ့အခြားမြို့နယ်ဒေသခံတွေကပြောပါတယ်။ယာယီတဲပြုတ်လုံနယ်နဲ့မိုးကတစ်ချက်ကိုရွယ်အစားလိုက်ချက်3000ခွဲမှချက်တသိန်းအထိတပေ1800တန်သွတ်ပြားတပြားဟာအခုခါချက်3500အင်ကောင်မိုးရိုက်တဲ့တန်မှုတပိတ်တာ18000ကျပ်မှ4000ကျပ်ထိဈေးတက်သွားတယ်လို့ငွေပေးရင်တော့ဝယ်လို့မရတဲ့အခြေအနေဖြစ်နေတယ်လို့သူတို့ကဆိုပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမြောက်ဦးမြို့နယ်ကအင်ဂျင်300ကျော်ရှိတဲ့ရုပ်ချောင်းရွာမှာမိုးခါမုန်တိုင်းကြောင့်ရွာလုံးကျွတ်နေပါပျက်စီးသွားပြီးယာယီခုံလုံးဖို့အမိုးကာတောက်သုံးရင်နဲ့ဆေးဝါးတွေလိုအပ်နေတယ်လို့ရုပ်ချောင်းရွာကမြို့သားတို့ကပြောပါတယ်။ကံမှာရှိတဲ့ရေတွေဟာလေဒီဘိတ်နိုင်တဲ့ထားပြီးတော့ဒီလုံးဝနောက်နေတာ။ဟုတ်ကဲ့။တောက်လို့မရတဲ့အခြေအနေပါဒီတိတိကံခဲပြီးတော့ဒီကြောက်ရှင်ဆိုတဲ့ဟာကိုထည့်ပြီးတော့ဒီအလိုက်ထိုင်တာပေါ့နော်ဟုတ်ကဲ့အေးအလိုက်ကတော့ရှာပြီးတော့ဒီအေဒီကိုပဲတောက်ရတာပဲဟုတ်ကဲ့ဘူးရှင်နေတော့ဒီအကူအညီပေးတဲ့အဖွဲ့ကတဖွဲ့မှမရောက်သေးဘူးကိုဆက်ပြေးလည်းဘာလို့မရသေးဘူးဖြစ်နေဟုတ်ကဲ့ကိုဒီအဆောက်အပြစ်မှာပဲကိုကဲပြီးတော့နေရတာပဲဒီနေနေလည်းပဲကျန်တဲ့အခုံလေးရှိတယ်အေဒီအခုံအောက်မှာကိုကဲပြီးတော့နေရတာပဲဒီနေဖို့တိုင်ကအလိုလိုရှိတော့ဒီကာလီဘဲလေကာလီဘဲရှာတယ်နဲ့အုပ်ပြီးတော့ဒီကြတဲ့နေရာမှာရှုံပြီးတော့နေကြတာပဲဒီမိုးကတွေကတော့ဒီလုံလောက်လောက်မရတဲ့နေရာတွေရှိသေးတယ်ဒီမှာမြို့တွေကလည်းဝေလို့မရဘူးဖြစ်နေတော့ဒီမှာနေလို့ရတဲ့အိမ်မှာကုတ်ပြီးတော့နေကြတာပဲဒီမှာလို့စစ်တော့ဖျားချောင်းကန်တွေနဲ့တီးပင်စားပင်တွေပါမကျန်းမြို့ပြက်ကြီးလို့ပျက်စီးဆုံးရှုံးသွားတဲ့ရသေးတောင်မြို့ပေါ်မှာလည်းအလားတူအကူအညီတွေလိုအပ်လျက်ရှိတယ်လို့မြို့ကန်မြို့သားတို့ကပြောပါတယ်အရင်ကရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့တိုက်ပွဲတွေကြောင့်ရသေးတောင်မြို့ရင်းကျေးရွာတွေကဒိမ့်ရှောင်လာတဲ့စစ်ဘေးရှောင်တွေအများပြရှိပြီးသူတို့နေထိုင်တဲ့စစ်ရှောင်တဲတွေလည်းပျက်စီးသွားတယ်လို့သူကဆက်ပြောပါတယ်။တိုက်ပွဲရှောင်ဒီတက်ခံရကြရင်တော့အကောင်လုံးနေသားကို 100% လောက်ကိုဒီတိုက်ပွဲရှောင်စကဲရွာပြူသွားတာပေါ့။မိုးရွာတော့လည်းဒီနည်းနည်းလေးမိုးစေဗီဘေးနေရာမှာရွှေ့နေရတာပေါ့သူကအဲဒီကျွန်တော်တို့မိုးတိုင်းမတက်ခင်ကပဲရွှေ့ထားတဲ့ဒီဖုန်းကြီးရှောင်တို့ဒီစာသင်ရှောင်တို့အဲဒီကကျောင်းရရလေကျွန်တော်တို့ဒီအင်ကောင်ရဲ့အကောင်လုံးကပြောရဲဆိုတော့ဒီမူလမဲ့နေရာလေးလူတကူစားလောက်ပဲရရအဲ့နားမှာပဲသူတို့ကကုန်းနေရတဲ့နေသားပေါ့နော်။စားဝဲနေကကြရင်လည်းစားဝဲနေရကြရင်လည်းကျွန်တော်တို့အခုကဒီဆန်ရရလေအကောင်လုံးကဈေးတက်သွားပြီပေါ့။ဒီအင်ကောင်ရဲ့အကောင်လုံးပြောရဲဆိုတော့သူတို့ရဲ့ဒီအရင်ကထားထားခဲ့တဲ့ပေါ့နော်ဒီစစ်စစ်တွေရောပတ်စံတွေရောပြီးရင်ဒီစားနေခါတွေရောပေါ့။ဒါဆိုတော့ထပ်ပြေးလာတဲ့အချိန်နေကြရင်ဘာမှမပြူလာတော့သူတို့အတွက်တော်တော်များများကိုခက်ခဲဖြစ်နေပါလား။ကူညီပေးရေးအဖွဲ့တွေကတော့ရှင်းနေပြီးလုတ်ပိုင်ခွင့်အရရခိုင်ပြည်နယ်ရှိမြို့နယ်တွေထဲကပုံတိုင်းတန်တဲ့ပြည်သူတွေကိုကနအူးအထောက်ပံ့တွေပေးထားပြီးဖြစ်တယ်လို့သိရပါတယ်။ဒေသခံရခိုင်နဲ့ရိုဟင်ဂျာအတိုင်းအဝိုင်းနှစ်ခုလုံးကိုတိုင်းရိုက်ထောက်ပံ့နိုင်ဖို့ကြိုးပမ်းနေပြီး
ရွှေလျားစနစ်ကျန်းမာရေးစီးပွားရေးဂန်းတွေစတင်ဆောင်ရွက်ထားတယ်လို့ UN OCHA ကထုတ်ပြန်ထားပါတယ်။စစ်ဗိုလ်ချုပ်တွေဟာပြီးခဲ့တဲ့2008ခုနှစ်မေလဆန်းပိုင်းကနာဂေမုန်တိုင်းတိုက်ခတ်ပြီးကာလာရုံးကလည်းပြည်ပဆိုင်ရာဖွဲ့စည်းတွေကိုမုန်တိုင်းတန်တဲ့ဒေသတွေကိုသွားခွင့်မပေးဘဲပိတ်ပင်ပူးပါတယ်။နာဂေမုန်တိုင်းကြောင့်လူပေါင်း 33,800 ထက်မနည်းသေဆုံးခဲ့ပါတယ်။ဒါပေမဲ့စစ်အစိုးရက2008အခြေခံဥပဒေအတည်ပြုနိုင်ရေးကိုပဲအတင်းအဓမ္မပြုလုပ်နေခဲ့ပါတယ်။နာဂေမုန်တိုင်းထက်လေတိုင်လုံးပြင်းတဲ့မိုးခါမုန်တိုင်းတိုက်ခတ်အပြီးမှာလဲစစ်ကောင်စီဟာထိခိုက်ပျက်စီးမှုကိုအကူအညီပေးနိုင်ရေးထက်နိုင်ငံတကာဖွဲ့စည်းတွေထံကနေအတိအမှတ်ပြုမှုကိုဦးစားပေးရယူနေတာပါအခုလိုကုလသမဂ္ဂရဲ့အကူအညီပေးရေးအဖွဲ့တွေအကူအညီခွင့်မရဖြစ်နေတာဟာမုန်တိုင်းထံတင့်ပြည်သူတွေကိုအချိန်မီအကူအညီမရစေခြင်းလို့ကန့်သတ်တာဖြစ်ပြီးနိုင်ငံရေးစိတ်ဆန္ဒလိုအပ်တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအကြံပေးဦးအောင်ကျော်မိုးကမြန်မာနောင်းကိုပြောပါတယ်ဒီကတော့နိုင်ငံရေးစိတ်ဆန္ဒပါဖို့လို့ဒီလူသားချင်းစာနာထောက်ထားမှုကိုပြီးတဲ့ဟိုအမှာအဲ့တော့တဘောဝဘဲနေရဖြစ်ဖြစ်လူတွေရဲ့ပျော်ကားကြောင့်ဖြစ်တဲ့ဒီပฏิပက္ခတစုံတရာမှာပဲဖြစ်ဖြစ်ဒီထိခိုက်နစ်နာသူတွေကိုကူညီပေးတဲ့နေရာမှာအကန့်သက်တွေအမြဲတမ်းလူလူကဒီဟိုဟာတွေကကြုံတွေ့ရတယ်ဗောနော်ဒီကူညီကြေးပေးတဲ့အဖွဲ့တွေကကြုံတွေ့ရတယ်ဒါပေမဲ့ဒီမှာတခုကျွန်တော်တို့ကဟိုဟာလောက်ဖို့လူတွေကအကူအညီရယူလက်ခံပိုင်ခွင့်နဲ့အကူအညီပေးပိုင်ခွင့်သည်ဒီလိုအခြေအနေမှာဒါလူခွင့်ရေးဖြစ်တယ်။မင်းကစလို့စစ်တွေလေစိတ်ပြန်ဖွင့်ခဲ့ပြီးပုဂ္ဂလိကလေချောင်းလိုင်းတွေစတင်ပြေးဆွဲနေပေမဲ့ကုလပါဝင်မိဖက်အဖွဲ့စည်းတွေဟာစစ်ကောင်စီရဲ့ခွင့်ပြုချက်ရမှသာမြေပြင်ကူညီကယ်ဆယ်ရေးလုပ်ငန်းတွေလက်တွေ့ဆောင်ရွက်နိုင်မှာဖြစ်ပါတယ်။လုံဆရာတွေအများကြီးရှိနေတယ်။မုန်တိုင်းတန်တဲ့ပြည်သူတွေစီအရောက်သွားနိုင်ဖို့အာဏာပိုင်တွေစီကနေခီးသွွာလာကွင်းလိုပါတယ်။ဒါ့အပြင်ကုန်ပစ္စည်းတွေအတွက်ကောက်ခွန်ကင်းရှင်းပေးဖို့လည်းလိုပါတယ်လို့ကုလရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ဖြစ်သူကယခုလ16ရက်နေ့ကတည်းကထုတ်ဖော်ပြောဆိုထားတာပါမိုးခါမုန်တိုင်းကြောင့်ခံမှန်းခြေအဖြစ်လူပေါင်း3000ခွဲခန့်မုန်တိုင်းထံထိခိုက်ခံစားကြရပြီးရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့ကမြို့နယ်ပေါင်း22မြို့နယ်ဟာအဆိုးရွားဆုံးထိခိုက်ပျက်စီးတဲ့ဒေသတွေဖြစ်ပါတယ်ခင်ဗျာ